စစ်ဆိုတာအနိဋ္ဌာဝင်ပြည့်နေတဲ့အမြင်တစ်ခုပါ။စစ်ဆိုတာတောင်းချူပြည့်တဲ့အရာမျိုးမဟုတ်ပါဘူး။ထို့သော်လည်းစစ်မှာတရားဝစစ်မတရားဝစစ်ကြီးကျော်စစ်ခုခံစစ်ဆိုတာရှိပါလေ။မလွဲမလျှောက်တာပဲခုခံရတဲ့လူထက်တာဖြစ်မှုတွေကိုဆင်မြင်ရတာဖြစ်တယ်။ကျွန်တော်တန်းပြီးတော့ရှိရပါလေ။အဲ့တော့ခြုံပြီးပြောရမယ်ဆိုလို့ရှိရင်စစ်ကိုမဖြစ်စေချင်ဘူးလို့ကျွန်တော်ပြောချင်ပါတယ်။ထို့တော်လည်းပဲမတရားမှုတွေပပျောက်ကိုခုခံရတဲ့စစ်တွေနဲ့ပတ်သက်ပြီးတော့ဒါတရားနဲ့စစ်ကိုကျွန်တော်ပြောချင်ပါတယ်။အဓိကပြောချင်တာကလူသားတွေဒုက္ခရောက်စေတဲ့ဒုက္ခတံမှုဖြစ်စေတဲ့စစ်တွေပပျောက်မှုဆိုတာနှိမ့်နိုင်ဆွေးတွေ့ခြင်းနိုင်ငံရေးပြည်ထောင်စုဖြည့်ဆင်းခြင်းမှလည်းအဖြစ်တစ်ခုရှာနိုင်မှာဖြစ်ပါလေ။တိုးတက်ပြောင်းလဲလာတဲ့ဒီကမ္ဘာရင်ကျမှုဆက်ဆက်တိုးတက်ပြောင်းလဲလာတဲ့ဒီလိခ်ချင်းမှာပြည်ထောင်တန်ရုံကိုပြည်နဲ့ဖြည့်ရှင်းပေးမယ်အစားရင်းရင်းချမ်းချမ်းပြည်ထောင်တယ်ဆွေးမင်းပြည်နိုင်တထစ်ချင်းတရည်ချင်းဆွေးမင်းပြည်နိုင်ဖြည့်ရှင်းပါခြင်းလာတယ်စစ်ကိုပတ်တော့တစ်ခုပြီးတော့နီလန်းလို့ကျွန်တော်ယုံကြည်ပါတယ်